ရှမ်းဟိုင်းမျိုးရဲ့ရဲစခန်းတစ်ခုမှာဂိုင်းကောင်းဆောင်တယောက်ရဲ့မိန်းမကိုလမ်းမှာသရွေးထွေးတဲ့အမှုနဲ့ဖမ်းထားခဲ့တာကြောင့်ဂိုင်းကောင်းဆောင်ကရဲစခန်းမှာလာတောင်းကြနေခဲ့ပါတယ်။စခန်းမှုကိုရိုက်နှက်ပြီးသူမိန်းမကိုခေါ်ကအပြင်ကိုထွက်လာခဲ့တဲ့အချိန်လမ်းပေါ်မှာလူတွေကရှင်းလင်းနေခဲ့ပြီးတိတ်ဆိတ်နေတာကြောင့်ဂိုင်းကောင်းဆောင်လည်းအရာတစ်ခုကိုရိပ်မိသွားခဲ့ပါတယ်။အဲ့ဒီနောက်မှာရဲစခန်းထဲကိုပြန်ဝင်ပြေးဖို့လုပ်ပေမဲ့ရဲစခန်းကလည်းတကားတွေအကုန်လုံးကိုပိတ်ပစ်ခဲ့လိုက်ကြပါတယ်။အဲ့ဒီနောက်မှာတော့အနက်ရောင်တူညီဝစ်စုံတွေဝစ်ဆင်ထားတဲ့ပစိန်ကိုင်းရရောက်ရှိလာခဲ့ပါတယ်။ဂိုင်းကောင်းဆောင်လည်းသူ့ရဲ့တပည့်တွေကိုတက်ကူခေါ်ဖို့ပြောခဲ့ပေမဲ့ပစိန်ကိုင်းကောင်းဆောင်ကမင်းရဲ့လူတွေကိုခေါ်မနေနဲ့တော့မင်းရဲစခန်းမှာတောင်းကျမ်းနေတော့ကမင်းရဲ့လူတွေကိုငါ့ပတ်အောင်လုပ်ပြီးပြီလို့ပြောခဲ့လိုက်ပါတယ်။ဂိုင်းကောင်းဆောင်ကလည်းသူ့ရဲ့တပည့်၄ရက်ကိုတိုက်ခိုက်ခိုင်းပြီးထွက်ပြေးဖို့လုပ်ပေမဲ့ပစိန်ဂိုင်းကောင်းဆောင်ရဲ့တပည့်တစ်ယောက်ကထွက်ပြေးဖို့လုပ်နေတဲ့ဂိုင်းကောင်းဆောင်ရဲ့ခြေထောက်ကိုပစိန်နဲ့ဖျက်ပစ်ခဲ့လိုက်ပါတယ်။အဲ့ဒီနောက်မှာတော့ပစိန်ဂိုင်းကောင်းဆောင်ကအตาအရာပဲသူ့ရဲ့ကားကွက်လေးနဲ့အတူပစိန်တလက်ကိုကင်လာခဲ့ပြီးဂိုင်းကောင်းဆောင်ကိုရှင်းပစ်ခဲ့လိုက်ပါတယ်။ဒီလိုနဲ့ဂိုင်းကောင်းဆောင်ရဲ့မိန်းမဟာကြောက်လန့်နေခဲ့တာကြောင့်ပစိန်ဂိုင်းကောင်းဆောင်ဟာလည်းစိတ်ချပါကျွန်တော်မိန်းမတွေကိုတော့လွတ်ပေးပါရဲ့လို့ပြောခဲ့ပြီးထွက်ပြေးသွားတဲ့ဂိုင်းကောင်းဆောင်ရဲ့မိန်းမကိုတနက်နဲ့ပစ်တက်ခဲ့လိုက်ပါတယ်။အဲ့ဒီချိန်တုန်းကတော့ဂိုင်းလောကမှာပစိန်ဂိုင်းဟာဒူးစရိုက်မှုမှန်သမျှကိုပြုတ်လုပ်ပြီးပစိန်ဂိုင်းဆိုတဲ့အတန်ကိုကြားလိုက်တာနဲ့လူတိုင်းဟာကြောက်ရွံ့နေခဲ့ကြပါတယ်။လူဆိုးဂိုင်းတွေဟာစင်းရဲသားရက်ွက်တွေကိုစိတ်ဝင်စားလို့စင်းရဲသားတွေပဲအေးအေးချမ်းချမ်းနေခဲ့ကြရပါတယ်။ဝက်ရတော်ရက်ွက်ထဲမှာစင်းရဲသားတွေနေထိုင်တဲ့တိုက်ခန်းလေးတစ်ခုရှိပြီးအဆိုပါတိုက်ခန်းတွေကိုလင်းမယားနှစ်ယောက်ကပိုင်ဆိုင်ခဲ့ပါတယ်။အိမ်ပိုင်ရှင်ကြီးကသူတို့တိုက်ခန်းကရှိနေတဲ့ဆိုင်တွေမှာအလကားရတိုင်းအကုန်စားပြီးတိုက်ခန်းမှာရှိတဲ့လူတွေကိုလည်းလိုက်ကြောင်တက်ပါသေးတယ်။ဒီလိုနဲ့လူတွေဟာရေသုံးကိုတန်းစီစောင့်နေခဲ့ကြပြီးရေသုံးနေရင်ရေဟာရုတ်တရက်ရက်သွားခဲ့တာကြောင့်ဒုတယောက်ကအိမ်ပိုင်ရှင်အမကြီးကိုရေကိုဘာလို့ပိတ်ပစ်လိုက်ရတယ်လို့အော်နေခဲ့ပါတယ်။အိမ်ပိုင်ရှင်မကြီးကလည်းတိုက်ခန်းအောက်ကိုဆင်းလာခဲ့ပြီးတိုက်ခန်းကလူတွေဟာပတ်ဆက်မပေးသေးတာကြောင့်ရေကိုတစ်ပတ်မှ300ပဲပေးမယ်လို့ပြောနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့အိမ်ပိုင်ရှင်မကြီးကသူ့ကိုအိမ်လားကမပေးတဲ့လူတွေကိုလိုက်ပြောနေခဲ့ပြီးရေပိတ်လိုက်လို့ပြောနေတဲ့လူကိုနေရတစ်ချက်အုပ်ခဲ့လိုက်ပါတယ်။အိမ်ပိုင်ရှင်ကြီးကမိန်းကလေးရေချိုးခန်းထဲကိုချောင်းကြည့်နေတာတွေ့တော့သူ့ရဲ့ယောက်ျားဖြစ်သူကိုတိုက်ခန်းပေါ်ရောက်တော့ဆုံးမတက်လိုက်ပြီးတိုက်ခန်းပေါ်ကနေပစ်ချခဲ့လိုက်ပါတယ်။အဲ့ဒီနောက်မှာတော့စင်နယ်ဘုံဆိုတဲ့လူနှစ်ယောက်ကစင်ရဲသားတွေနေတဲ့ရက်ွက်လေးတွေကိုဝင်ရောက်လာခဲ့ပြီးပစိန်ခိုင်းသားအပြင်ဟန်ဆောင်ကငွေလာညှစ်ခဲ့ကြပါတယ်။ဒီလိုနဲ့တိုက်ခန်းကလူတွေအားလုံးကရောက်ရှိလာခဲ့တာကြောင့်စင်ကတယောက်ချင်းချမယ်ဆိုပြီးမိမကြီးတယောက်ကိုအရင်ခေါ်ကသူ့ကိုအရင်ထိုးခဲ့ခိုင်းလိုက်ပါတယ်။မိမကြီးထိုးလိုက်တာအချိန်ပြင်းတာကြောင့်စင်တယောက်ပါးစပ်ကနေပါသွေးတွေထွက်လာခဲ့ပါတယ်။အဲ့ဒီနောက်လူတွေကြားထဲမှာအရက်ပူပူနဲ့လူကိုခေါ်လိုက်ပေမဲ့အဆိုပါလူရဲ့အရက်ကစေထက်ရှည်နေတာကြောင့်ပြန်ထိုင်ခိုင်းလိုက်ပြီးကလေးတယောက်ကိုထပ်ခေါ်ခဲ့တဲ့အခါမှာတော့အဆိုပါကလေးကလည်းစေထက်ဗလားတောက်နေခဲ့ပါတယ်ဒီလိုနဲ့အိမ်ပိုင်ရှင်ဘွားတော်ကြီးရောက်ရှိလာခဲ့ပြီးစင်ကိုဖနှက်နဲ့လိုက်ရိုက်ခဲ့ပါတယ်စင်ကလည်းပစိန်ခိုင်းရောက်ဆောင်ပြီးစစ်ကူခေါ်မယ်လို့ဆိုတာမိဘကိုဖောက်လိုက်တဲ့အခါမှာတော့အပြင်မှာရှိနေတဲ့ပစိန်ခိုင်းအဖွဲ့ဝင်တယောက်ရဲ့ခေါင်းပေါ်ကိုပေါက်သွားခဲ့ပါတယ်အဆိုပါလူကရက်ွက်လေးတဲ့ကိုဝင်လာခဲ့ပြီးဘသူလက်ချက်လဲမေးတဲ့အခါမှာတော့အစကစင်တို့ငွေညစ်နေတဲ့လူကလည်းထပ်ပြီးငွေညစ်မလို့လားလို့မေးခဲ့တာကြောင့်ပစိန်ခိုင်းကလူကလည်းပစိန်နဲ့ခုံးမဲ့အချိန်မှာပဲအဆိုပါလူဟာမျက်စိတမိတ်အတွင်းမှာအဝေးကိုလွတ်ထွက်သွားခဲ့ပါတယ်ချက်ချင်းပဲစစ်ကူခေါ်ဖို့ပြောခဲ့ပြီးမီရှူမီပန်းဖောက်လိုက်တဲ့အခါမှာတော့များပြားလားနဲ့ပစိန်ခိုင်းအဖွဲ့ဝင်တွေဟာရက်ွက်လေးတဲ့ကိုရောက်ရှိလာခဲ့ပါတယ်ပစိန်ခိုင်းကလူတွေကလည်းရက်ွက်လေးတဲ့ကလူတွေကိုဖမ်းချုပ်ပြီးပစိန်ခိုင်းကောင်းဆောင်ကသူ့ရဲ့တပည့်ကိုအခုလိုဖြစ်အောင်လုပ်လိုက်တာဘသူလဲလို့မေးနေခဲ့ပါတယ်ရက်ွက်ထဲကလူတွေဟာလည်းတယောက်မှမဖြေတာကြောင့်တားမိနှစ်ယောက်ကိုခေါ်ကဓာတ်စီလောင်းပြီးမီးရှို့ပစ်မယ်ဆိုပြီးတော့မီးကျစ်နဲ့ပစ်လိုက်တဲ့အခါမှာတော့ကုံထမ်းသမားတယောက်ကမီးကျစ်ကိုဖမ်းခဲ့ပြီးကျိုးလောက်တာပဲဆိုပြီးပြောခဲ့လိုက်ပါတယ်ဒီလိုနဲ့ပစိန်ခိုင်းသားတွေကအဆိုပါကုံထမ်းသမားကိုတိုက်ခိုက်ခဲ့ပြီးကုံထမ်းသမားတယောက်နဲ့ပစိန်ခိုင်းသားတွေအကုန်တိုက်ခိုက်နေတာကြောင့်အချုပ်သမားနဲ့ခေါက်ဆွဲတိုင်ပိုင်ရှင်တို့ကလည်းကုံထမ်းသမားဘက်ကနေပစိန်ခိုင်းသားတွေကိုဝင်ရောက်ကူညီတိုက်ခိုက်ခဲ့ပါတယ်ဒီလိုနဲ့ပစိန်ခိုင်းကောင်းဆောင်ဟာသူ့လူတွေခံလိုက်ရတာကြောင့်တောကန်နေခဲ့ပြီးပစိန်ခိုင်းသားတွေရောင်ဆောင်တဲ့စင်နယ်ဘုံကိုပစိန်နဲ့ပြစ်ပြီးရှင်းဖို့လုပ်ပေမဲ့စင်ကသူတို့လက်ကိုခတ်ထားတဲ့တော့ကိုအမြန်ဖြုံးလိုက်နိုင်တာကြောင့်လွတ်သွားခဲ့ပါတယ်အဲ့နောက်မှာတော့စင်နယ်ဘုံဟာနောက်တစ်ချိန်မှာအသုံးဝင်နိုင်ကြောင်းပြောကစင်နယ်ဘုံကိုလွတ်ပေးခဲ့လိုက်ပါတယ်ပစိန်ခိုင်းကောင်းဆောင်ကလူသက်ပြတ်နိုင်ရင်စင်နယ်ဘုံကိုသူတို့ခိုင်းနဲ့ဝင်ခိုင်းမယ်လို့ပြောတာကြောင့်စင်ကဘုံကိုလူတွေကြောက်စိတ်မဲ့မျက်နှာလှုပ်စေခဲ့ပေမဲ့ဘုံရဲ့မျက်နှာဟာရည်စရာပဲဖြစ်နေခဲ့ပါတယ်ဒီလိုနဲ့ပစိန်ခိုင်းနဲ့ဝင်ဖို့အတွက်စင်ရဲသားတိုက်ခန်းကလူတယောက်ကိုတတ်ပြီးခိုင်းနဲ့ဝင်မှုစဉ်းစားခဲ့ပေမဲ့စင်ရဲသားတိုက်ခန်းကလူတွေဟာတိုင်းတက်တာကြောင့်စင်ကိုဘုံကမင်းကတိုင်းတက်လို့လားလို့မေးခဲ့လိုက်ပါတယ်စင်ငယ်ငယ်တုန်းကလူတယောက်ဟာမင်းကထူးဆန်းတဲ့လူတယောက်ပဲကိုဖူးပါရမီရှင်တယောက်ရဲ့စွမ်းအားတွေရှိတယ်လို့ဆိုကဗုဒ္ဓလာဝါတိုင်းစာအုပ်ကိုရောင်းခဲ့လိုက်ပါတယ်စင်ကလည်းအဆိုပါလူစီကစာအုပ်ကိုဝယ်ပြီးလေ့ကျင့်ခဲ့လိုက်ပါတယ်အဲ့ဒီနောက်မှာတော့ကောင်မလေးတယောက်ကိုအနိုင်ကျင့်နေတဲ့ကောင်လေးအုပ်စုစီသွားပြီးဗုဒ္ဓလာဝါတိုင်းနဲ့ဟီးရိုးလုပ်ခဲ့ပေမဲ့သူပဲအစော်ခံလိုက်ရပြီးတင်းနဲ့တောင်အပန်းခံလိုက်ရပါသေးတယ်အဲ့ဒီနောက်မှာတော့စင်တယောက်လူကောင်းတွေဟာဘယ်တော့မှမအောင်မြင်နိုင်ဘူးလို့တွေးကအဲ့ဒီချိန်ကစပြီးလူစိုးတယောက်ဖြစ်ချင်လာခဲ့ပါတယ်ဒီလိုနဲ့စင်နယ်ဘုံကရေခဲမုတ်တဲ့ကောင်မလေးစီကရေခဲမုတ်တွေကိုစားပြီးပတ်ဆက်မပေးပဲထွက်ပြေးသွားခဲ့ပါတယ်အင်ပိုင်ရှင်ဘွားတော်ကြီးကတော့ပစိန်ကိုင်းကလူတွေကိုစော်ခဲ့တဲ့တိုင်းသမား3ယောက်ကိုသူ့ရဲ့တိုက်ခန်းကနေနှင်ချနေခဲ့ပြီး
စင်နယ်ဘုံတို့ဟာလည်းအိမ်ပိုင်ရှင်အဖွားကြီးကိုချောင်းမြောင်းတိုက်ခိုက်ဖို့လုပ်နေခဲ့ကြပါတယ်စင်ကအဖွားကြီးကိုဓမြောင်နဲ့ပြစ်ဖို့လုပ်ပေမဲ့သူ့ရဲ့ပခုံးပေါ်ပဲပြန်ဆိုင်သွားခဲ့ရပါတယ်အဲ့ဒီနောက်မှာတော့ဘုံကိုကြံခဲ့တဲ့ဓမြောင်နှချောင်းနဲ့တိုက်ခိုက်ခိုင်းပေမဲ့စင်ရဲ့လက်မောင်းကိုပဲဓာတ်နှချောင်းလို့ဟာစိုက်ဝင်သွားခဲ့ပါတယ်အိမ်ပိုင်ရှင်အဖွားကြီးကလည်းစင်နယ်ဘုံကိုတွေ့သွားခဲ့တာကြောင့်ဘုံကမွေတွေအပြည့်ရှိနေတဲ့ချင်းတွေပြစ်ဖို့လုပ်ပေမဲ့မွေတွေအကုန်လုံးကစင်ပေါ်ကိုပြုတ်ကျသွားခဲ့ပါတယ်ဘုံကလည်းစင်ကိုဘာမှစိတ်မပူနဲ့မွေကဂီတတန်ကိုကြိုက်တယ်လေးချုံရဲ့မကိုက်เสียဘူးလို့ပြောခဲ့တာကြောင့်စင်ကလေးချုံလိုက်တဲ့အခါမှာတော့စင်ရဲ့နှကန်းကိုမွေနှကောင်ကကိုက်သွားခဲ့ပါတယ်ဒီလိုနဲ့စင်နယ်ဘုံတို့ဟာအဖွားကြီးလက်ထဲကနေလူခွဲပြီးပြေးခဲ့ပြီးစင်နောက်ကိုအဖွားကြီးကခြေထောက်မှာမော်တော်တက်သားသလိုပဲစင်ရဲ့နောက်ကိုပြေးလိုက်ခဲ့ပါတယ်နောက်ဆုံးမှာအဖွားကြီးအချိန်မထိန်နိုင်ပဲချိုင်းမုတ်တစ်ခုနဲ့ဝင်တိုက်ခဲ့ပြီးစင်တရအဖွားကြီးလက်ကနေလွတ်လာခဲ့ပါတယ်ပစိန်ခိုင်ကောင်းဆောင်ကသူတို့ရဲ့ခိုင်းကိုတီးလွတ်လိုက်တဲ့တိုင်းသမား၃ယောက်ကိုပြန်လက်သားချေဖို့ကြေးစားမျက်မှန်မြင်တိုင်းသမား၂ယောက်ကိုခေါ်ယူခဲ့ပါတယ်တကယ်တော့အဆိုပါတိုင်းသမား၃ယောက်ဟာနမဲကြီးတိုင်းသမား၃ယောက်ပဲဖြစ်နေခဲ့ပါတယ်ဒီလိုနဲ့ညနေဆောင်တော့တိုင်းသမား၃ယောက်ဟာတိုက်ခန်းကနေနှင်ချခံရတာမို့အချင်းချင်းတိုင်းပညာဖလှယ်ကြပြီးနှုတ်ဆက်ခဲ့ကြပါတယ်ကုန်းထမ်းတဲ့တိုင်းသမားကိုမျက်မှန်မြင်တိုင်းသမား၂ယောက်ရဲ့လက်ချက်ကြောင့်ခေါင်းပြက်ပြီးတေသွားခဲ့ရပါတယ်ကျန်နေတဲ့တိုင်းသမား၂ယောက်ကိုသူတို့ရဲ့ဂီတတန်စင်တိုက်ကွက်တွေနဲ့တိုက်ခိုက်ခဲ့တာကြောင့်တိုက်ခန်းကတိုင်းဆရာ၂ယောက်ဟာလည်းဒဏ်ရာတွေရကမနိုင်မဲဖြစ်နေခဲ့ပါတယ်အဲ့နောက်မှာတော့အိမ်ပိုင်ရှင်ယောက်ျားနဲ့အဖွားကြီးကလည်းရောက်ရှိလာခဲ့ပါတယ်အဖွားကြီးကလည်းမျက်မှန်မြင်တိုင်းသမား၂ယောက်ကိုသူတို့တိုက်ခန်းကိုလာပြီးစူးစူးညံ့ညံ့လာလုပ်နေတာကြောင့်အိမ်ပိုင်ရှင်အဖွားကြီးရဲ့အတူတိုက်ကွက်ဖြစ်တဲ့ချင်းသိဟင်းတန်နဲ့တိုက်ခိုက်ခဲ့တဲ့အခါမှာတော့မျက်မှန်မြင်တိုင်းသမားဟာလည်းရွေ့ထွက်သွားခဲ့ပြီးအောက်ခံမောင်းမီတစ်ထည်စီနဲ့ထွက်ပြေးသွားခဲ့ရပါတယ်ဒီလိုနဲ့မနီယိုးဝင်းမှာကြည့်နေတဲ့ပစိန်ခိုင်းကောင်းဆောင်ကိုနောက်တစ်ခါမှသူတို့တိုက်ခန်းသားမလာဖို့တတိပေးခဲ့လိုက်တာကြောင့်ပစိန်ခိုင်းကောင်းဆောင်တယောက်ရေချိုးထားသလိုပဲချွေးတွေပြန်လာဒူးရဲ့လက်တွေတုံပြီးအိမ်ကိုပြန်လာခဲ့လိုက်ရပါတယ်မျက်မှန်မြင်တိုင်းသမား၂ယောက်ရဲ့လက်ချက်ကြောင့်တိုင်းဆရာ၃ယောက်ကလည်းတေဆုံးသွားခဲ့ရပြီးအိမ်ပိုင်ရှင်အဖွားကြီးနဲ့သူ့ရဲ့ယောက်ျားတို့ဟာလည်းပထမတန်းစားတိုင်းပညာရှင်အဆင့်ဖြစ်ပြီးသူတို့ရဲ့သားလေးကတိုင်းပညာရှင်တွေရဲ့လက်ချက်ကြောင့်တေဆုံးသွားခဲ့ရတာကြောင့်သူတို့နေမယား၂ယောက်ဟာတိုင်းပညာကိုမသုံးတော့ပဲတာမန်လူတွေကိုပဲနေထိုင်ခဲ့ကြတာပဲဖြစ်ပါတယ်စင်တို့၂ယောက်ကတော့မျက်မှန်နဲ့ခက်ကြောင်လူတယောက်ကိုလက်ဆင်ပေးဖို့လုပ်ခဲ့ပေမဲ့သူပဲပြန်ပြီးလက်ဆင်ပေးခံလိုက်ရပါတယ်စင်ကဘုံကိုအကူအညီတောင်းပေမဲ့ဘုံကကြောင်တောင်လုံနေခဲ့တာကြောင့်ဘုံမှလက်ဆင်ပေးခံလိုက်ရပါတယ်ဒီလိုနဲ့သူတို့လူမိုက်လို့ဖို့မဖြစ်နိုင်တော့တာကြောင့်စိတ်ညစ်ညစ်နဲ့ပြန်လာခဲ့ပြီးရေခဲမုတ်ရောင်းနေတဲ့ကောင်မလေးနဲ့ထပ်တွေ့ရကြောင်းအဆိုပါကောင်မလေးကိုဓာတ်နဲ့ထုတ်ပြီးတပြားတိုက်ခဲ့ပါတယ်ပတ်စံအချိုးရတော့ထွက်ပြေးမဲ့လုပ်ခဲ့ပေမဲ့အဆိုပါကလေးမလေးဟာချူချင်းများလေးကိုပြကသူငယ်ငယ်ကကူညီခဲ့ဘူးတဲ့ကောင်မလေးပဲဖြစ်နေခဲ့ပါတယ်စင်ကကောင်မလေးပေးတဲ့ချူချင်းများကိုလက်နဲ့ပုတ်ထုတ်ခဲ့ပြီးထွက်လာခဲ့လိုက်ပါတယ်ဒီလိုနဲ့စင်ကစိတ်ညစ်ညစ်နဲ့ဘုံကိုရလာတဲ့ပတ်စံတွေအကုန်လုံးကိုပေးကဝတ်သွားမွေးတော့လို့မောင်းထုတ်ခဲ့လိုက်ပါတယ်ဒီလိုနဲ့ပစိန်ခိုင်းကစင်ကိုခေါ်ယူခဲ့ပြီးအလုပ်တစ်ခုကိုခိုင်းခဲ့လိုက်ပါတယ်အဆိုပါအရာကတော့အယူထုံထဲမှာအဖမ်းခံထားရတဲ့နံပါတ်1လူသက်သမားတိုင်းဆရာကို9မိနစ်အတွင်းခေါ်ထုတ်ခိုင်းခဲ့ပါတယ်ဒီလိုနဲ့ထောင်ထဲရောက်တော့မြေပုံမှာပြထားတဲ့အတိုင်းသွားပြီးအခန်းကိုဖွင့်လိုက်တဲ့အခါမှာတော့အိမ်သာတက်နေတဲ့အဖိုးကြီးကိုတွေ့ခဲ့ရပါတယ်အဆိုပါလူကိုပစိန်ကိုင်းနဲ့ကိုခေါ်သွားခဲ့ပြီးဂိုင်းကောင်းဆောင်ဟာလည်းအဆိုပါလူဟာစိုးကျဲအင်ဂျင်နဲ့အယူတယောက်လိုပုံစံဖြစ်နေတာမို့စင်ကိုလူမခေါ်ခဲ့လာလားလို့မေးနေခဲ့ပါတယ်အဲ့ဒီနောက်မှာအယူပုံစံတဲ့လူကိုပညာဆန်းပါတော့တယ်အဆိုပါလူဟာလည်းတနက်နဲ့ကိုယ့်နှစ်ထည်ကိုပြန်ပစ်ပြီးထွက်လာတဲ့ကြည်စံကိုလက်နဲ့ဖမ်းပြလိုက်တဲ့အခါမှာတော့ပစိန်ခိုင်းကလူတွေအားလုံးကလည်းအံ့ဩသွားခဲ့ကြပြီးအယူကြီးကိုအလေးပြုခဲ့ကြပါတယ်အယူကြီးကသူ့ရဲ့တန်မာလားတဲ့ခြေရောက်ကြီးနဲ့စပွဲကုန်းကိုကန်ချလိုက်တာကြောင့်ညီကြီးရဲ့ပါအကွဲသွားခဲ့ပြီးအလောင်းကသောဝိုင်းကလူတွေအားလုံးကလည်းထွက်ပြေးသွားခဲ့ကြပါတယ်အလောင်းကသောဝိုင်းကလူတွေအားလုံးထွက်ပြေးသွားခဲ့ပြီးမြဲအိပိုင်ရှင်လင်မယားနှစ်ယောက်ကထွက်မပြေးတာကြောင့်လင်မယားနှစ်ယောက်စီကိုတွားရောက်ခဲ့ပြီးသူဟာကျေးစားလူသမားတယောက်မဟုတ်ပဲသူ့တဲ့တိုင်းပညာကျွမ်းတဲ့လူတွေကိုပဲတတ်တာလို့ဆိုကအိပိုင်ရှင်လင်မယားနှစ်ယောက်ကိုတိုက်ခိုက်ခဲ့ပါတယ်လင်မယားနှစ်ယောက်ကအယူကြီးရဲ့မျက်ခွက်ကိုစောင့်ငံခဲ့ပြီးမြဲအယူကြီးကမဖြုံပဲလင်မယားနှစ်ယောက်ကိုအားမရဖြစ်ကအားဆိုင်ပြီးသူ့ကိုတိုက်ခိုက်ခိုင်းခဲ့ပါတယ်လင်မယားနှစ်ယောက်လည်းအယူကြီးကိုအကြိမ်ကြိမ်စူးစမ်းတိုက်ခိုက်ခဲ့ပြီးမြဲသူတို့ပဲပြန်ခံနေခဲ့ရပါတယ်နောက်ဆုံးမှာအိပိုင်ရှင်အဖွားကြီးကခေါင်းလောင်းကြီးနဲ့အတူသူ့ရဲ့အထူးတိုင်းဝက်ဖြစ်တဲ့ချင်းသိဟင်းတန်နဲ့တိုက်ခိုက်လိုက်မှအယူကြီးလည်းမခံနိုင်တော့ပဲအရှုံးပေးမယ်လို့ပြောပြီးလင်မယားနှစ်ယောက်ကိုအလေးတိုက်ခိုက်ခဲ့ပါတယ်ဒီလိုနဲ့၃ယောက်သာတယောက်နဲ့တယောက်ချုပ်ထားခဲ့ကြပြီးပစိန်ခိုင်းကောင်းဆောင်ကစင်ကိုတစ်သားကြောင်းနဲ့လင်မယားနှစ်ယောက်ခေါင်းကိုရိုက်ခွဲခိုင်းပြီးမြဲဂိုင်းကောင်းဆောင်ကထက်ကပြောနေတာမို့စင်လည်းခေါင်းရှုပ်သွားခဲ့ပြီးဂိုင်းကောင်းဆောင်ရဲ့ခေါင်းကိုရိုက်ခွဲလိုက်ပါတော့တယ်နောက်ဆုံးမှအယူကြီးရဲ့ခေါင်းကိုရိုက်ခွဲလိုက်ပြီးလင်မယားနှစ်ယောက်ကိုကယ်တင်လိုက်တာကြောင့်အယူကြီးကဒေါသထွက်သွားပြီးစင်ရဲ့ခေါင်းကိုကြမ်းကြုံအောင်ထိထိုးလိုက်ပါတော့တယ်အယူကြီးအလင်းမှာလင်မယားနှစ်ယောက်ကစင်ကိုချိပြီးထွက်ပြေးလာခဲ့ပါတယ်ဂိုင်းကောင်းဆောင်ကလင်မယားနှစ်ယောက်နဲ့စင်ကိုမတွေ့တော့တာကြောင့်အယူကြီးကိုရန်လို့နေခဲ့တဲ့အချိန်အယူကြီးကဂိုင်းကောင်းဆောင်ရဲ့ခေါင်းကိုတပတ်လေအောင်ရိုက်ခဲ့ပြီးအဆုံးသတ်ပေးခဲ့လိုက်ပါတယ်လင်မယားနှစ်ယောက်ကသူတို့ကိုကယ်တင်ခဲ့တဲ့စင်ကိုစေကူးတာပေးခဲ့ပြီးနောက်ဆုံးမှလင်မယားနှစ်ယောက်ကအရာတစ်ခုကိုတတိထားမိခဲ့လိုက်ပါတယ်စင်ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကြောင့်ဒဏ်ရာတွေကအနှံတက်တာလာခဲ့ပြီးအယူကြီးသူ့ကိုခေါင်းကြော့အောင်ထိုးတော့ကသူ့ရဲ့ပင်မသွေးကြောကြီးကိုဖွင့်ပေးလိုက်သလိုဖြစ်ပြီးသူ့ရဲ့ဖုံးကွယ်နေတဲ့အသွင်ဟာတွေထွက်လာခဲ့တာကြောင့်သူဟာတာမန်လူမဟုတ်တော့ပဲဒူတပေါင်းမှတယောက်ပဲရှိတဲ့ပါရမီရှင်ပဲလို့ပြောနေခဲ့ပါတယ်
အဲ့ဒီနောက်မှာတော့အယူကြီးခေါင်းဆောင်တဲ့ပစိန်ခိုင်းဟာတိုက်ခန်းစီကိုရောက်ရှိလာခဲ့ပါတယ်။စင်ကလင်မယားနှစ်ယောက်ကိုအနာပေးပြီးပစိန်ခိုင်းနဲ့အယူကြီးကိုတိုက်ခိုက်ဖို့ပြင်ခဲ့ပါတယ်။စင်ရဲ့တိုင်းပြည်ညာအမြင့်ဆုံးရောက်နေခဲ့တာကြောင့်များပြားလာတဲ့ပစိန်ခိုင်းသားတွေကိုရှင်းမြစ်ခဲ့ပြီးနောက်ဆုံးကြံနေတဲ့အယူကြီးနဲ့တိုက်ခိုက်ခဲ့ပါတယ်။စင်ကသူ့ရဲ့အမြန်နှုန်းနဲ့အယူကြီးကိုတိုက်ခိုက်ခဲ့ပေမဲ့အယူကြီးကစင်ရဲ့လက်တွေကိုဖမ်းချုပ်ထားခဲ့တာကြောင့်စင်ကအယူကြီးရဲ့ခြေထောက်ကိုပြားအောင်တက်နှင်းခဲ့လိုက်ပါတယ်။အယူကြီးကနောက်ဆုံးမှာသူ့ရဲ့အကြမ်းဆုံးတိုင်းဖြစ်တဲ့ဖပြုတ်တိုင်းကိုထုတ်သုံးပြီးစင်ကိုတိုက်ခိုက်ခဲ့ပါတယ်။အယူကြီးရဲ့ဖပြုတ်တိုင်းဟာလင်းမြန်တာကြောင့်စင်ဟာအယူကြီးဘယ်ကနေထွက်လာမလဲလို့စောင့်ကြည့်နေတဲ့အချိန်အောက်ကနေအယူကြီးကအလင်းမြန်တိုက်ခိုက်ခဲ့တာကြောင့်စင်တယောက်နတ်ပြည်အထိလွင်သွားခဲ့ပြီးအိမ်တွေကဗုဒ္ဓပုံစံဖြစ်နေတာကြောင့်သူငယ်ငယ်ကတင်ခဲ့ရတဲ့ဗုဒ္ဓလာဝါတိုင်းကိုတုံးကအယူကြီးကိုတိုက်ခိုက်ခဲ့ပါတယ်။အယူကြီးကဖပြုတ်တိုင်းနဲ့ပြန်တိုက်ဖို့လုပ်ပေမဲ့ဗုဒ္ဓလာဝါတိုင်းကကြမ်းလွန်းတာကြောင့်အယူကြီးနဲ့အတူမြေကြီးတွေပါထိုင်ဝင်သွားခဲ့ပါတယ်။အယူကြီးကအရှိတကောင်းကလိုအရှုံးပေးပါတယ်ဆိုပြီးအလေးတိုက်ဖို့လုပ်ခဲ့ပေမဲ့မအောင်မြင်ပဲနောက်ဆုံးမှာအယူကြီးတယောက်အရှုံးပေးလိုက်ရပါတော့တယ်။ရေခဲမုတ်တဲ့ကောင်မလေးကသူငယ်ငယ်ကလိုချိုချင်ပြားလေးနဲ့ကလေးတယောက်ကိုတွေးလိုက်တာကြောင့်ကောင်မလေးကဆိုင်ကိုလိုက်ရှာခဲ့တဲ့အချိန်စင်းနေဖုံးဖွင့်ထားတဲ့ချိုချင်ဆိုင်လေးကိုတွေးခဲ့ရပါတယ်။အဲ့ဒီနောက်မှာတော့တယောက်နဲ့တယောက်အကြည့်ချင်းစုံနေခဲ့ကြပြီးငယ်ကဘွားကလေးမတ်တယောက်ကိုရကဇလန်းလေးလည်းပြီးဆုံးသွားခဲ့ပါတယ်။ယခုကျွန်တော်တင်ဆက်သွားတဲ့ဇလန်းလေးကိုစိုက်နေတဲ့တယ်ဆိုရင်ကျွန်တော်ရဲ့ YouTube Channel လေးကို Like and Subscribe လုပ်ပြီးနောက်ထပ်ဗီဒီယိုတွေကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျ။